เพื่อขาดเป็นสิ่งที่พยายามทำให้ผมที่ประเทศนี้เรียกผู้สมุจจ์จงเนี่ยอย่างชิลเล่เพราะว่าน้องขันน้ำมุจจ์อย่างนักขาชีวิตเรียกผู้สมุจจ์ครับตอนนี้นักขาที่มาเชียร์ทีมของเราในเมตตาคนนี้อะไรผู้สมุจจ์ยาวุ่นน้องจินตุจินตุขอพี่นักขันเนี่ยเดินลงเสียดินกามชิลเนี่ยมีด้านเนี่ยอารมณ์เนี่ยช่วยจินตุจินตุยอดเลยจรวดนี้เนี่ยมาอันนี้เชื่อชื่อมาพี่เลยทุกที่เชื่อไอ้เราจะรู้นกไปดูกูจะรู้สิ่งนี้มาพี่เด็กเราคุณเรียนที่ไหนคุณย่าหลายเรื่องก็ทำให้เราลำดิบน้องติงานน้องติงานจะน้องติงานตอนกูถ้าชอบติดต่อมาคุณย่าติดเนี่ยไม่ได้มีเนื้อเส้นเลยเราทำให้เราไม่ได้มาลาเราถูกแต่ละอย่างต้องมาสูงแต่ว่าเราไม่พี่เราจะไอ้เนี่ยจะสุดเอาเนี่ยเส้นได้จนแล้วมาดารว่าเส้นได้แล้วกูบอกน้องไปเที่ยวไปทำอะไรถ้าอินเดียแล้วกูโน้ตสวยทำไมไม่ต้องอ่ะเรื่องนี้ชีรอดทีนี้เราเรียกมาบอกว่าเนาะเราเป็นอะไรเนี่ยส่วนเราวัดที่เป็นเพื่อนเราจะเอาแต่ละมาย้ายเจ้าสีชีวิตเจ้าหน้าที่เป็นเพื่อนบางส่วนขาดเจ้ามากู้ว่าเราเจ้าบางส่วนเราติวอาจจะบุกไปบางติวนักสุดเราขาดไปนักเพียวอาบูเราไปนักเพียวแค่นั้นขาดไปบางส่วนใครขาดเพียวจงสิ่งที่มาคดีก็เพื่อนเพียวเลยมีคนทุ่มเงินเพียวจะเอาอันนั้นมาบ่อยที่คิวสุดเราไม่บ่อยเราไม่รู้ละมาเย็นในตัวเราเห็นแล้วมีบ่อยส่วนเรื่องนั้นสุดเราไม่บ่อยเราไม่รู้ละมาก็ที่กิจกรรมแบบนี้ละส่วนเราจะลงตั้งแต่มาไม่ได้มีโมนีชีส่วนที่อะไรกูจะลงตั้งแต่มาน่าเลยคนเดียวชีเราชิ้นตัวเราจะอะไรไม่รู้จะรู้พัจจัยน้อแค่แค่มาบุอารมณ์ดีจะน่าจะเด็ดนั่นสัตว์ต้องมีอะไรสักอย่างจะถูกพ่อนี่ช่วงสุดพัจจัยนั่นยังไม่รู้หรอกนู่นยังจะไม่ไปชีตอนนี้สัตว์ตรงนี้ก็สารพิษเราชอบชัวร์เดี๋ยวเราไปดูอินซาบิโร่พักอินโดเซียงสัตว์ตรงนี้ก็สารพิษเอาไปเก็บเอาเงี้ยที่ไหนสเปรย์ออกมาแทนซาเจนดี
Kitalo Zara la Kankanana Zara. Tidi Chacha Zara. Hope you know. Zabwema Kaisaji Zra Kankanana Tidi Chacha. No Tidi Chacha. Bonsan Chacha. Sasi la Chit. Zachema Womasaya. Saya bari. Zachema le Sasi a Komara. Zachema o Nibio Nibwe Magola. Saying no suggest, saying no just I am here. The gemma is salu gong. That means the gemma side in the yagan is the way my side in the yaga. Then we can see salu. Oh, you know? That we made a good old papa, did hang in it, did hang in jama. The gem is the way jama. Let the lashing. H.S. of Pam, Tabuma. No? Again, your pet. Saying that Daya don't mean other lambia or heat. So, now we can go. Nagar, Taubo, Mavet, Yamu, Pemalam Yakile,
Blue Jack money, shit, less, or boom, at that time,
no point on it, send him up. And on the better day, you don't do what, no point on Google, Hutch Young. Well, Jack came to set shop, and yes, and he got himself up. Is that the total man, Kabadi, Gira, China, Ego, Sami, Gini, Penyamale? Gira, China. That's what he said at the dilemma, a poor man who Hutchy, a Sindhila. ဒီရင်ထုံးပြီးနိုင်အေးစီဒီမျိုးစစ်ခြေတွေတနည်းနဲ့အစတရားတော်အသီးကိုရတယ်ဒီစကြောစက်ကနေမဟုတ်လားတစီပဲခြေတာဘာလို့ပြန်ရေးရလဲအစတရားအစတရားရိတ်သိမ်းနေရတယ်နေရာဖြစ်ဟုတ်ပြီနော်အဲ့တော့အစတရားရိတ်သိမ်းနေနေရာကနေသူ့ကိုအပြီးပြန်နေကမင်းထွက်သွားတော့သူ့ကိုဘာလို့လဲနေထွက်လိုက်တယ်နေထွက်လိုက်တော့အေးစက်ပဲကိုရောက်သွားတယ်တကယ်စက်ကမှာ ตัวเอซะนี่ทุบมาตัวปีนี่เดชัยมาเลยเอราจัยมาเลยเอราจัยมาเอราจัยมาเนาะตัวยกบอลเลยเอราจัยมายกบอลเอราจัยมาเอซะยิงเปลี่ยนตู้เลยตู้ล่ะตู้ล่ะยิงถั่วล่ะเสียแล้วลาถั่วก็ตัวเนี่ยก็ลาลูกเอ๊ะอะไรมันยิงไปเลยเอซะเปลี่ยนลูกล่ะไปได้ล่ะเปลี่ยนชอตตัวอีเสียแล้วนับเป็นตัว ตู้เลยถั่วล่ะลาลุเปลี่ยนยอหงารุมาเลยเปลี่ยนลุล่ะไปได้ล่ะเปลี่ยนยอดตัวพอบ่ต้องไหนถัดตู้เนี่ยถัดถั่วล่ะถัดถั่วเลยจิตตอนนี้กูบอกว่าเกราใช่มาเอซะอลุขันล่ะไม่ได้อลุขันล่ะไม่ได้อนาจิตขันล่ะไม่ได้ขันยะได้ตาเป้เอริเอซะเอริอลุขันยะล่ะอนาจิตขันยะล่ะไอ้พวกมาเปลี่ยนเลยต้องเปลี่ยนล่ะต้องเปลี่ยนลุโลจีนไปได้ล่ะ อาจารย์หนูตุติเลยตัวเอ็มอ่ะอเมริกันน่ะขณะเวเนียล่ะขณะเวเนียล่ะขณะเวเพชรตันตัวล่ะขณะเวเพชรตันตัวได้เฉยมาไอ้นี่อย่างตุติล่ะจิตเออฉิตอนนี้กูมามาโลจรเราใจมันพยาก็เส้นแน่ชะซาเนี่ยดิสเวคินเนี่ยเนี่ยกูเราปุ๊จิเราบาเพชรแหละใจมันนี่เพชรตันอันนี้ใจมันน่ะมากีราใจสรเราก็ขณะจิตเนี่ยจิตมาอนาจิตไม่เคยเอาไปเลยดูสิ จงรู้ล่ะพ่อเปียวล่ะเปียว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 เสียไปซะพ่อเปียวเนาะเปียวรู้สิล่ะสิล่ะโอ้ใส่ซูเรวันนี้เนี่ยอ้างไงเลยหอบพี่เนาะเออดังแม้นานเลยท้าสิจิตอนนี้กูบอกว่าเอเซสสุดาโยโย่ขึ้นล่ะล่ะพญาอาจารย์สิเนี่ยขึ้นล่ะพญาอาจารย์สิหอบพี่เนาะเอเซสไม่ขึ้นเลยก็อาบราฮัมเนี่ยซาร่าพ่อมาพญาอาจารย์สิชื่อ อีเซสสุดากระดิ่งโดนเนี่ยขึ้นต่อตาจิ๋นบาเล่ชิชินลงขึ้นล่ะมุนเนาะกระดิ่งโดนเนี่ยขึ้นล่ะตากระดิ่งโดนอย่างมวยล่ะตามวยเนี่ยมวยแท้ๆอยู่มามวยต่อตาอัตตจิ้มมาวัดเตมะเหมี่ยวนี่ต่ออนุตมิเนี่ยไผ่ก็นี่มวยล่ะเนี่ยด้วยมตอระซขึ้นล่ะล่ะตีตีชาขึ้นล่ะตีตีชาครับพญาเตชายีเวจันสีปีมาอีเซสสุดาขึ้นล่ะ ฮาเลลูยาอามีนเอริโลမျိုးပဲတင်တဲ့ကျွန်တော်ကဘုံမတော်စားဖြစ်လာတာဟုတ်ဘုပ္ပုဖျားသားဖြစ်လာခြင်းနဲ့မှာမတော်စားရှိဘူးတန်တော်များစွာသောလူတွေထဲမှာတင်သည့်အသက်ရှင်သောဘုရားကိုတည်မြေဘုပ္ပုဘုရားကခြေစွာဖြစ်ရှင်တို့ခံရတာဖြစ်ရှင်စွာတွေကအကျဉ်းစီရတင်သည့်လားဖြစ်အများကြီးတမောကလူတွေအားလုံးပြောင်းသည်လို့မသိပါဘူးအားလုံးကိုကွတ်တော်သည်လို့မသိပါဘူး ဒီနေ့ကတင်တာတင်တာပြီးလူမွေးတဲ့သားမဟုတ်ဘုရားမွေးတဲ့ဖျားသားဖြစ်လာခြင်းဒီမတော်စားဘူးဟာလေလုယာအာမင်ခင်ဗျားတို့ပြောလိုက်မတော်စားမဟုတ်ဘူးမတော်စားမဟုတ်ဘူးနည်းနည်းပြန်လုံးပြီးနေမှတ်ချက်ရတယ်ဘုရားတော်ဘုရားနည်းနည်းတော့မတော်စားမဟုတ်ဘူးတင်းတင်းကိုတင်းတင်းချာချာကြီးပဲထားတာဟုတ်ပြီနော်ဒါဆိုရင်အေးဆက်တွေ့ရွေးချက်ရှိလားရှိတယ်တင်းတော့ရောရှိတယ် ဒီဆိုရင်ကေရာချက်ကိုတည်ဖို့ဖြစ်တယ်။ကေရာချက်မှာအေးဆက်ရေတွင်းလုခံ။ခင်ဗျာရေဒါပေမဲ့အေးဆက်ရဲ့ဘဝမှာရေတွင်းကအရေးကြီးလားသူ့ပေါ်မှာဘုရားထားတဲ့အကျင့်စီကအရေးကြီးလား။ဘုရားထားတဲ့အကျင့်စီ။ရေတွင်းနဲ့သူ့ပေါ်မှာထားတဲ့ဘုရားအကျင့်စီဘုရားပူကြီး။ ဒါဆိုသူ့အနိုင်ကျင့်ခံရခြင်းထက်ဘုရားအကျင့်စီကဘုရားပူကြီးလေ။
Dia bukan ada, dia bukan tinggal.
ီရာကိုမြင်တဲ့ရည်တည်တည်ရာရှိတော်မူခြင်း။ဘာကြောင့်လဲငါဘဝဟာဒီပြတ်သွားတော့မဟုတ်ဘူး။ငါဘဝနဲ့ဘုရားရှင်ကရှင်းစရာရချင်တယ်ရှင်။အာမင်။အေးဆက်ကိုဘုရားအကျယ်စီရှိလို့တင့်ဘဝဖြတ်ရှင်ချင်ရှိတယ်။အာမင်။ဒီရာချင်ခဏပဲ။တတ်တယ်။အေးဆက်ဘဝဖြတ်တာအကျယ်စီအကြီးကြီး။မဖြစ်နိုင်တဲ့အချိန်မှာဖြစ်လာပြီးအေးဆက်အာဗရန်အေးဆက်ယာကုပ်ယာကုပ်နဲ့ဣသရေလနဲ့ယေရှုခရစ်နောက်ဆုံးကျွန်တော်ကဣသရေလလူမျိုးအသစ်ကျွန်တော်တို့အထိရည်ဝဲထားတဲ့အမျိုးဖြစ်တယ်ဟာလေလုယ။အဲဆိုအေးဆက်ထဲမှာရှိနေတဲ့အကျံစီကြီးကဒီရည်ရင်းနဲ့ရှင်လာရင်ပါပါလေးဒီလိုကြီးမားတဲ့အကျံစီကဒီရည်ရင်းကိစ္စမပါအေးကြီးလေခါကဲကျွန်တော်ပြောချင်တယ်သင်ဘောပြားသားကသင်တို့ပြားရှင်အကျံစီကြီးရှိတယ်ကွာဒီတဲ့တဲ့ပွဲကိစ္စလေးမှာပြန်ရင်းနေတယ်ထိုင်မယ်ခါချောက်တယ်တော့အဲ့ဒါဆိုရင်အဲ့တဘွားပါလေအဲ့ဒီဂျာမန်ကိုမဖြစ်တယ်လေမြင်မြင်ရှက်တာလိုက်တာချူဟာလေလုယာအာမင်ဒါဆိုနံပါတ်1ခီရာချင်းမှာရှင်တော်ကိုတင်ခြင်းဒီအခုရောက်နေလေဆိုရင်မြင်မြင်ဖြတ်ဖို့လေရေးချင်းအာမင်ဒီရယ်ရေပြနာခေကနာမယောကြောင့်မသိဘူးဒါပေမဲ့ဒီနေ့ဖျားနှုတ်ဘလို့ this ရောက်လာတယ်တင်းဒီခီရာချက်ကိုရောက်နေအဲ့ဒီမှာရှင်ကုန်ခါလေသင်မှာဖျားရှင်ချက်ရှိရှိတယ်တင်းဒီဖျားရဲ့အကျံစီနဲ့ဖြစ်လာတော့သူဖြစ်တယ်အဲ့တော့စိတ်ပြမဲ့ဝမ်းနဲ့အားနဲ့ပြဿနာရှိတာပဲနည်းနည်းထွက်လာနည်းနည်းခါချပါနည်းနည်းခွင့်လွတ်လာနည်းနည်းမစ်လာဟာလေလုယာအာမင်စိတ်ကမှနာကျင်ကြလို့ရှင်းရှိမယ်နော်ဒီအသေးပွဲပြီးရှင်းလို့ရှိမယ်ဒီမှာမသိဘူးနော်အားလုံးနော်ကလေးမိလာဖြစ်ဖြစ်မယ်နော်ဆိုတော့ဘလို့ပဲနာကျင်အိမ်ထဲရတယ်ဘာဖြစ်လဲမစ်လာနည်းနည်းချက်တာပါနည်းနည်းချက်ဖို့လည်းရည်ရှိတယ်ဟိုဘက်မှာဘူကောင်းနေနေရှိဟာလေလုယာမကနေရရှိတယ်စက်ချက်မှာပဲပြုံးနေစပွဲမှာသူကပြန်ပါတယ်ဟာလေလုယာအာမင်ညောင်းတော့တို့ချက်ချက်ဘာတို့ချက်ဘာကြည့်အိုးဘာဘာရှိလဲဟာစက်ချက်မှာပြုံးဒါနဲ့တော့ဘယ်ချင်းလဲအဲ့ဒါနဲ့ဘုဘူးစလာအာယွိဒီဘက်မှာဖျားရှင်ပြင်စနေခါမှာဒါကြည့်ဖြတ်ဖြတ်ချက်တာပေဖို့တွက်လားဟုတ်ဂျာဝတ်ဆိုတာဂျာရှုံတွက်လားဟုတ်အေးဆက်ကအလုခံရပြီပဲဘဝပြတ်သွားလားကျေတော့လားအဲ့ဒီကိကရေရွေးဟာတန်ဖိုးရှိတယ်အဲ့ဒါစီးပွားရေးကုလို့ရေရှားတာကိုသူကရေပြတန်ဖိုးရှိတယ်အဲ့တော့ရေပြဲလုခံရတယ်ဆိုတာဘဘမှာတော့ဒီနေ့ကြီးကြီးမားမားဆုံးရှုံးမှုတခုလို့ပဲဒါပေမဲ့ရေပြဲနဲ့အလုခံရပေမဲ့အင်းဆက်စည်ရဲသွားတယ်လို့ကျမ်းစာမှာပါလားဘဘပြတ်သွားလားပြတ်ဘူးမပြတ်ဘူးစစ်တော်ကြီးဘဘမှာတော့လုခံရတယ်ပေးလိုက်တယ်ဒါပေမဲ့အင်းဆက်ကိုဘုရားပြန်မပေးဘူးလားဘိုးကောင်းတာမပေးဘူးလားစစ်တော်ကြီးကဘာလို့ဂျေရာဆွဲခြိုက်မှာတင်အလုခံရရဲ့အနိုင်ရှိခံရစစ်မပြတ်ဘူးဘိုးကောင်းတဲ့ရာကရှင်ပြင်စင်ပါလားဘိုးကောင်းတဲ့ရာကရှင်ပြင်စင်ပါလားဒါဆိုရင်ဂျေရာချမ်းကိုယခုပြည့်ရင်ချင်းချင်းဖြတ်မှာတင်ပြဖြတ်လားတင်ပြတယ်ပြန်ပြဖြတ်လိုက်အချိန်ကုန်ခံတဲ့ပြန်ရင်းနေတဲ့မှန်ချောင်းကိုခဏခဏပြောနေတဲ့အဲ့ဒီရာတွေပြောနေရင်အဲ့ဒီထဲမှာပဲကျွန်တော်ကချင်းကြာနေတာဖြစ်တယ်အဲ့တော့ဂျေရာချမ်းဆိုတာမြန်မြန်ဖြတ်ရမယ်နေရာဖြစ်တယ်။အဲရှိတော်ညီကမမတို့နောက်ထပ်ခြိုက်တစ်ခုကြုံကြည့်အောင်။တပတ်ကပထမဆုံးခရီးစပနေ။အဲ့တော့ခြိုက်ချောင်းခုပြောတယ်။ထိုးကားငင်းနဲ့မှာရှောင်းနေဣတိရလို့စုဝေး၍ဘာခြိုက်လဲဟိ။အေးလျာခြိုက်နာမှာတက်ခြိုက်ဘာခြိုက်လဲ။အေးလျာခြိုက်။အဲ့တော့အေးလျာခြိုက်ကမှဘသူရှိလဲလို့ပြီးအရဲ6တောင်းတဲ့တစ်ခွာရှိတယ်။ဘောလျာရှိတယ်။ဟုတ်ပြီနော်။အဲ့ဒီကောလျာကတဲ့ဒီကျမ်းစာရဆိုရင်ကောင်းပေါ်မှာခြေဝါခမောက်ကိုစောင်းရင်အခွင့်50အချိန်ရှိတော့ခြေဝါချက်အင်းကြီးကိုဝတ်ထားတယ်။တန်ချက်ကအင်းကြီးနဲ့ဒါရောနဲ့အချက်အင်းကြီးဘလူးဘယ်ထဲမှာရှိတယ်လဲ။အင်းညာခြိုင်ထဲမှာရှိတယ်။ထွက်ပြီးစိတ်ခေါ်မင်းတို့ဤဒီနာမျိုးတွေကတတိရှိရလို့ထွက်ခဲ့ဘယ်သူထွက်ရဲ့ဘုသူမမထွက်ရဲအဲ့ဒီအေးလျာချမ်းကိုဘုသူမမဖြစ်ရဲဘောလျာရှိဟုတ်ပြီနော်အဲ့တော့ဒါဝေးဆိုတဲ့တကယ်လေးကစင်းလဲချက်စားရရဲ့မှာဘိုးမချောင်းနေဘူးလားဘိုးချောင်းနေတယ်အစင်မပြေဘူးလားအစင်နဲ့အစင်နဲ့ညီနေပဲအစင်စင်နဲ့နေတယ်ဒါပေမဲ့ဘုရားကတိုးလေးမှာသိုးချောင်းနေတဲ့ဒါဝေးကိုနန်းတော်ထဲမှာစပွဲခင်းခြင်းဟာလေလုယာတော်ရဲမှာကိုးချောင်းပြီးစကြက်ထဲမှာစားနေတဲ့ဒါဝိဒ်ကိုစပွဲခင်းပြီးနန်းတော်ထဲမှာဆွေးဝေးခြင်းအဲ့တော့ဒါဝိဒ်ဘာကိုဖြတ်ရမလဲအေးလျာချိုင်းကိုမဖြတ်ဘဲဒီဘက်ရောက်လာမရောက်ဘူးမရောက်ဘူးရှင်တော်ကြီးကမမဒီနေ့ဒီနေ့မှာဘီကမေးနေပြီဂေါ်လီယ
ਮੈਂ ਦੁਗਾਰੇ ਨਾ ਤਮੀ ਨੇ ਪੀਜ਼ਾ ਮੈਂ ਤਨੀ ਆਪੇ ਸ਼ੋਲੂ ਯੇ ਤਮੀ ਕੋ ਯਾਰੇ ਸੁਣਾ ਨੈ ਨੋ ਰੇ ਮਾ ਸ਼ੀਏ ਬਈਨ ਸੁਵੇ ਮਾ ਅਤੂ ਸਾਵੇ ਯਾ ਮਾ ਜਿੱਤ ਹੋ ਬੀ ਨੋ ਬਈਨ ਸੁਵੇ ਮਾ ਸਾਵ ਮਾ ਜਿੱਤ ਨਾ ਮੈਂ ਬਦੂ ਠੰਡਾ ਯੇ ਬਦੂ ਮਾ ਠੰਡਾ ਯੇ ਬੂ ਕੇ ਚੇਦਾ ਬਚਿਆ ਐਰੋ ਦਿਨੇ ਦੀ ਇਹ ਲਿਆ ਛਾਈ ਕੋ ਫੇਟ ਕੋ ਟੋ ਲੂ ਰੇ ਪਿਓ ਲਾ ਸੇ ਪੈ ਲਾ ਤੇ ਤੀ ਸ਼ੀ ਨਾ ਚੌ ਨੀ ਲਾ ਚੌ ਨੀ ਰੇ ชอบล่ะที่มาเป็นแฟชั่นเนาะอควยอารมณ์ไปเนี่ยเงินหมอพ่ออ๋อเงินน่ะสักชั่วกว่าชอบล่ะนะสักมาก็เลยอยู่ชั่วลุดีชั่วลุดก็เลยเอออารมณ์อควยไม่เป็นล่ะเป็นตัดไหนได้ตัวโหได้ရှင်เนี่ยก็ซีเนี่ยชิเหมี่ยวแน่นอนแล้วมาตะมี้ก็ไปมั้ยตู้สวยมือนี่ก็อารมณ์ชิเหมี่ยวได้ไม่ต้องถอยเลย ဒီမှာပြောနေလေစပွဲခင်းမိမယ်ပြောနေတာလေဘသူမှာစပွဲရဲ့ဘသူမှာမထွက်ရဲ့ဘူးဘာဖြစ်လို့လဲလို့မေခေါ်လျာကိုသူတို့ကြည့်ပြီးတော့သူတို့ဘသူမှာထွက်မနိုင်ရတော့သူတို့ဘသူကိုကြည့်တယ်လို့မေခေါ်လျာကိုကြည့်တယ်သူတို့ကိုသူတို့ကြည့်တယ်ခေါ်လျာကိုကြည့်တယ်သူတို့ကိုသူတို့ကြည့်တယ်သူတို့ကိုကြည့်တော့တည်တည်ခေါ်လျာကိုသူတို့ကြည့်ပြန်အဲ့တော့ထွက်တိုက်ရလား ဒါဝေးဆိုရင်သူเจ้าသားတွေကထွက်လာဟုတ်ပြီနော်ဒါဝေးခေါ်လျောက်မြင်လားမြင်ပါရဲ့ဒါပေခေါ်လျောက်ကိုသူကြည့်တယ်ပြီးတော့သူ့ကိုသူမကြည့်ဘူးဘယ်ရောက်ကြည့်လာလဲအဲ့ဒီလာအမျိုးရဲ့ဖျားသိကိုချိန်ပါရအောင်သူကပါအောင်လို့လေဘယ်လိုပြောလဲခေါ်လျောက်ကိုမြင်လားမြင်ပါရဲ့ခေါ်လျောက်ကိုကြည့်ပြီးတော့သူ့ကိုသူကြည့်လားဘယ်ရောက်ကြည့်လား ဒီလာမျိုးကဂေါလျာကိုမြင်လားမြင်တယ်ဘုရားကိုကြည်လားဘုကိုကိုကြည်လားဘုကိုကြည်တယ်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 ဘု
ဒါပေဂေါလိယကိုကြည့်ပြီးမြားကိုကြည့်တဲ့အခါမှာဂေါလိယကတည်တည်ပြစ်သွားတယ်ဒါဝိမျက်လုံးထဲမှာပါပါအောင်မဟုတ်ဘူးကြောက်ခဲတလုံးနဲ့ပေါက်တက်လို့ရတဲ့အကောင်လုံးပဲလေလေပြောလိုက်ဖွတ်တကောင်လုံးပဲမြင်တယ်နော်ညီဝိတကောင်လုံးမြင်တယ်လာမှာကြောက်ခဲတဲ့ကောက်ပါလေကိုထိုင်နေချိန်မှာအကောင်လိုက်သူတိတ်ရှုပ်ကောင်လေးကအဝေးမတော်ကောက်လို့ပေါက်တယ်သူကိုလေးလာပြောကိစားမဲ့အကောင်ကြောက်ခဲတဲ့ကောက်ပေါက်လောက်တဲ့အကောင်အကောင်လောက်ပဲသူမြင်တယ်။ဘာကြောက်နေလို့မင်းသူ့ကိုသူကြည့်တာလားဘုရားကိုကြည့်တာလားဘုရားဘုရားကိုကြည့်တာချစ်တော်ဒီကောင်မလို့အဲ့တော့အေးလျာချက်ကိုသင်ဖြတ်ဖို့ရဲ့အကြောင်းဖြစ်လာတဲ့အခါမှာသင်ပြဿနာကိုသင်ကြည့်တယ်။သင်ကိုသင်ကြည့်ရင်တော့ပြဿနာမရှိဘူးလားကြည့်တယ်။အဲ့ဒီလိုလေဒီကောတေးလျာချက်ကိုချက်ရင်လားချက်ရင်ဘုရား။ဒါပေမဲ့ပြဿနာခံရလို့ကြည့်တယ်ဘုရားကိုကြည့်တယ်အဲ့ဒီလူကြီးတွေကြောက်ချင်ဟာလေဗျာဒါဆိုအင်းလျာချက်ကိုဖြတ်တဲ့လူကစကြက်ကလည်းပြောရောက်ပါလေစပွဲကိုရောက်ပါလေဒါပေဒါဝိကစပွဲကိုရောက်ချင်လို့ချက်တာမဟုတ်ဘူးအခုနားလေသူကအီတီလာအမျိုးပြားကိုစော်လာတာကိုခံတယ်တနည်းအားဖြင့်ဒီပြဿနာကဘာလို့လဲကွာအပြားချင်းရှင်းနိုင်ပါတယ်ဆိုတော့ယုံကြည်အာမခံချက်ပေါ်မှာစင်ခေါ်မှုကိုဒါဝိကရှင်းဆက်ဖြတ်တာဖြစ်တယ်အသက်ရှင်တော်မူသောဘုရားခင်၏ဘုခြေတို့ကိုကျင့်ပါရမည်ကြောင့်ဟုတ်ပြီနော်ရိုးရိုးဘုခြေလားဘုရားရဲ့ဘုခြေလားဘုရားရဲ့ဘုခြေဒီနေ့ပြည်ဘုရားလူတွေကိုလာပြီးတော့ကျင့်ပါနေအောင်သူကဘာလို့လဲသူပြောတာအဲ့ဒီလိုမျိုးဖြစ်ရအောင်နဲ့ဘာဖြစ်နေလို့လဲတဲ့ဒါပေမဲ့ကိုယ့်ကိုယ်ကြည့်ရတော့တင်းတင်းလေးပဲဒါပေမဲ့ဘုရားကိုကြည့်လိုက်တဲ့အခါမှာဂေါလိယကတင်းတင်းလေးဖြစ်သွားတယ်အဲ့တော့ဒါဝိဒ်ကပြောတယ်ငါဒီဂေါလိယကိုထွက်လိုက်မယ်တဲ့လူတွေကအားပေးလားအမဘီကိုလုပ်ဖြစ်နိုင်ပါလေဒီတော့နေတည်းလေးမလုံးတက်နိုင်ပါလေချစ်တော်ဒီကောင်ဘဝမှာအင်းရချက်ဆိုတော့တင့်ပွဲစင်ကုန်ပဲလူတိုင်းကိုဖြတ်တမ်းနိုင်ဖို့အတွက်ဘုရားခွင့်ပေးတယ်ဒါပေမဲ့ဖြတ်လာအားလုံးမဖြတ်ဘူးအင်းရချိုင်းဆိုတာဖြတ်တဲ့သူပဲရတာဖြစ်တယ်အဲ့ဒီချိုင်းမျိုးကလူတိုင်းကိုဘုရားခွင့်ပေးတယ်မဖြတ်ဖြတ်နိုင်မဖြတ်ရဖြတ်ရလုံးလေမဖြစ်နိုင်တာတွေပဲလိုက်စဉ်းစားအခက်အခဲတွေကြီးပဲလိုက်စဉ်းစား
တယ်ဘလို့ဖြစ်နိုင်မှာလဲဘလို့တက်နိုင်မှာလဲငါတို့ရှိရဲ့လူနဲ့ငါတို့လုပ်နိုင်တဲ့အရာနဲ့ငါတို့အားနဲ့ငါတို့ဖြစ်နိုင်ပါလားအဲ့ဒါအိန္ဒိယကျမ်းစာသုံးပုံမှာအဲ့ဒီခက်ခဲကိုကြည့်ပြီးကုက္ကူကြည့်နေတော့ဖြတ်ရမှာပေါ့အဲ့ဒီခက်ခဲကိုကြည့်ပြီးကုမိသားစုကြည့်နေတော့ဖြတ်ရမှာပေါ့အဲ့ဒီခက်ခဲကိုကြည့်ပြီးကိုယ်သိတော့ကြည့်နေတော့ဖြတ်ရမှာပေါ့အဲ့ဒီခက်ခဲကိုကြည့်ပြီးဘယ်အောင်ကြည့်ရမှာလဲကြည့်အာမင်ဒီလားခက်ခဲကိုမှာဘုရားဖြတ်နိုင်တယ်ဆိုရဲကိုယ်အားနဲ့ကျွန်တော်ပြတ်သားမှာဖြစ်တယ်အဲ့တော့ဒါဝိဒ်ကအဲ့ဒီချက်ကိုဖြတ်သွားဘယ်လိုဖြတ်လဲမကျန်းစာလေးနဲ့ဖတ်ကြည့်အောင်အဲ့တော့ဒီနေ့ဒီကျမ်းစာကိုဖြတ်ဖို့တွေ့တဲ့ရှောလူကလေသူ့အင်ဂျီကိုဝတ်ပေးတယ်ရှင်မင်းရဲ့တန်ချက်ကအင်ဂျီကိုဝတ်ပေးတယ်မိတာဝတ်သွားတယ်ဒါဝိဒ်ဝတ်ကြည့်အဆင်ပြေလားမပြေဘူးမပြေတော့ပိုးရင်းတစားပိုးရင်းအင်ဂျီပဲသူပြန်ဖွင့်တယ်ကဲဒီမှာရှင်းတော့ကျွန်တော်မေးချင်တယ်ရှင်မင်းရဲ့အင်ဂျီနဲ့ပိုးရင်းအင်ဂျီဘယ်ဟာကိုကောင်းလဲရှင်မင်းရဲ့ဘယ်ဟာလဲတကယ်တော့ဟုတ်မိလာပြစ်နေနိုင်လို့တော့ပြောရှင်ပြင်းဝတ်တဲ့တန်ချက်ကအင်ဂျီနဲ့တော်ထဲမှာသူဝတ်တဲ့တိုးလေးအင်ဂျီလေးရှင်ပြင်းအင်ဂျီပိုကောင်းတော့ပိုပြီးမခံကြောက်လားပိုပြီးလူမရှင်းလားအော်ရှင်ပြင်းအင်ဂျီလေးဘူးထွက်လာတိုးလေးအင်ဂျီလေးဒါမှကျွန်တော်ပြောမယ်သူအဲ့ဒီရှင်ပြင်းအင်ဂျီနဲ့သာထွက်သွားသူတွေလေသူဝတ်လို့ရလားရအောင်။အားကြောင့်လေလို့မင်းအဲ့ဒီတော်ထဲမှာတသက်လုံးသူဝိလာတာသိုးလေးအင်ဂျီလားရှင်ပြင်းအင်ဂျီလား။သိုးလေး။ရှင်ပြင်းသိုးလေး။သိုးလေးအင်ဂျီနော်။ဒါဆိုတသက်လုံးသူ့ကိုဘုရားကလင့်ချက်တင်ကြားလာတာသိုးလေးအင်ဂျီလားရှင်ပြင်းအင်ဂျီလား။သိုးလေးအင်ဂျီ။ရှင်ပြင်းသိုးလေးအင်ဂျီသိုးလေးအင်ဂျီနဲ့ပဲသူ့ကိုသင်ခဲ့တယ်။သိုးလေးအင်ဂျီနဲ့ပဲသူ့ကိုဘုရားကလင့်ချက်ခဲ့ပေးတယ်။ဒီစားနာတော့မှာချစ်တော်ဒီကိုမတော်အဲ့ဒီဂျန်ဝမ်းလေးကိုသင်ဝင်လာတဲ့ခါမှာမဝင်ကြီးကလေးကဘုရားကပြင်ဆင်ပေးသားဖြစ်တယ်။ဟုတ်ပြီနော်။အီလျာဂျန်ကိုသင်ဝင်ရမယ်ဆိုရင်ဝင်ရမဝင်ကြီးကလေးကပြင်ဆင်ထားပေးသားဖြစ်တယ်။ဒါဆိုအီလျာဂျန်လေးကိုသူဝင်ခေါ်တာဘာတစားလို့အီလျာဂျန်ကလား။ဟိုလေးကစားနဲ့ကြောက်ခဲ။အဲ့ဒီဒိုးလေးစားနဲ့ကြောက်ခဲတဲ့အားလုံးကဘယ်ဘဝမှာလည်းကသူလက်ချက်ခဲ့ဒါဆိုနှစ်ပေါင်းများစွာဘုရားမတော်တင်အောင်လားမပြင်းစင်အောင်လားဒါဆိုအီလျာဂျန်ကိုဝင်ဖို့အတွက်အကြောင်းဖြစ်လာတဲ့ခါမှာတခြားပါလို့သိတယ်သင်ဘွားမှာဘုရားတော်တင်ခဲ့တဲ့သင်ခန်းစာအီလျာဂျန်ကိုဖြတ်ဖို့တွေ့ရပြီဖြစ်ပါလိမ့်မယ်ဘာတခုမှထမရှာကျွန်တော်ချီလာငါမလုံးတော့ဘူးချင်ငါအခုနေရှောလို့အင်ဂျီနဲ့ဝတ်သွားတော့ဘူးကောင်းရှင်ကောင်းမယ်ချင်နာကုချေမရှောလူအင်ဂျီနဲ့တွားရမယ်ဆိုတော့ဘောလေးကြောက်ပါမှထင်တယ်ချစ်တော်ညီမဘောလေးကကြောက်လို့ကြောက်ရှင်လို့ဖြစ်တယ်အဲ့ဒီတန်ခမောက်နဲ့ရှောလူအင်ဂျီနဲ့သာသူအဲ့ဒီတိုက်ပွဲလို့ဝင်သွားကြည့်ဒါပဲသိပါဒီအင်ဂျီကိုပယ်ရသူတော့မလုပ်တော့ဘူးအလေးပဲအဲ့တော့ဘာနဲ့ပဲဝင်သွားရတာလဲလို့မင်းသူ့ရဲ့ကိုပိုင်အားလုံးပြောလိုက်ပါကိုပိုင်ကိုပိုင်ပြန်ရှင်လင့်ချက်ထားတဲ့နေရာလေးပဲအေးတာချိုက်စွာဖြတ်သန်းရတယ်တခါလေကျွန်တော်အင်းရချောင်းရောက်တဲ့ခါကျွန်တော်ကြောက်ခေါင်းရအကြီးပေါ့အဲ့တော့ဘလိုကေပေါ့ဒီလိုကေပေါ့ဟဲ့ဒီတော့ဘလိုလုပ်လဲအားလုံးဘလိုလဲအဲ့ဒီပတ်ဝန်းကျင်အတွေ့အကြုံတွေနဲ့အကြံစီတွေနဲ့အဲ့ဒီအရာတွေနဲ့ဖြတ်သန်းမှုစူးစမ်းတယ်အဲ့လိုစူးစမ်းလေလေကျွန်တော်တို့ကပုံရောက်နေလေပဲအဲ့လိုစူးစမ်းလေကျွန်တော်ပုံနစ်လေလေပဲအဲ့လိုစူးစမ်းလေကျွန်တော်ပုံပြီးတော့ဒီနေ့စစ်တက်ကြနေတယ်ဘာကြောက်လဲဘုရားကကျွန်တော်တို့ကိုရှင်ပြေအင်ဂျီနဲ့တင်ခဲ့တာလားတိုးတဲ့အင်ဂျီနဲ့တင်ခဲ့တာလားတော်ရဲအင်ဂျီဆိုတော့ကိုဘွားတခြားလုံးမှာဖရားကိုကိုဘလို့တကယ်ဒါပဲရိုးရိုးလေးပဲဘာမှထူးထူးဆန်းဆန်းလို့လားမလို့ဘူးအင်းရချိုင်းဆိုရယ်စင်ခေါ်ခြင်းကိုသိဘွားမှာအခုရင်ဆိုင်ကြုံတွေ့လာတဲ့ခါမှာဘာတစ်ခုမှထူးထူးရှာကိစ္စတွေမလို့ဘူးသိဘွားပေါ်မှာဖရားပြင်ဆင်တော်တင်ခဲ့တဲ့အတိုင်းသိဖြတ်သန်းသွားလို့ဖြစ်ရိုးရိုးရှင်းရှင်းလေးသိဖြတ်သန်းသွားလို့အဲ့တော့အဲ့ဒီချောက်ကလေးငါးလုံးနဲ့ဒါဝိဟာအင်းရချိုင်းကိုချက်တော့တိုးရင်းကစားနေတူကြောက်ခဲမလုံးလေအဲ့ဒီကြောက်ခဲကဘယ်ကရှူလာလဲဟုတ်ပြီဒီမှာဆရာလေးကြည့်အောင်ချောင်းလေးပါတဲ့ဘာလို့ရှိလဲဒီကြီးရှိလဲအခုဘာရှိလဲကြောက်ခဲရှိလဲချောင်းလေးကကြောက်ခဲနဲ့ကချောလာချောဘူးအချွန်ရှိရှိမဲအမာရှိရှိမဲစောင်းနေတဲ့ကြောက်ခဲလေးရှိရှိပုံစံမျိုးတို့ရှိတယ်ဒါပေမဲ့အဲ့ဒီချောင်းထဲမှာအဲ့ဒီကြောက်ခဲတွေကရှိတယ်။အဲ့ဒီကြောက်ခဲတွေကိုစောစောကမှဖြစ်သူအထဲမှာပါရှိတယ်လေရေးရှိတယ်။အဲ့ဒီရေတွေကကြောက်ခဲကိုမလုပ်နဲ့လို့ပြန်တိုက်စားသွားတယ်။ဖုတ်တိုက်သွားတယ်။
ကျောက်ထဲလုံးချောသွားဖို့အတွက်အဲ့ဒီရှိဟာဆက်မှာမဟုတ်တာတဏှာနဲ့ချောလာချောခဲ့လို့ဒီတစ်ခါခြားကြည့်တဏှာနဲ့ချောလာနှစ်နိုင်နဲ့ချောလာဒါပေမဲ့အဲ့ဒီ EC ဒါဝိတ်အသုံးပြုလို့ရတဲ့အရွယ်အနေထားဖြစ်လာတယ်။ကြောက်ခဲအချင်းတို့လောက်တဲ့ပြုခဲ့တယ်။အချင်းပေါ့။ကြောက်ခဲကြောက်ခဲငါဘောလေးအချင်းတို့ကကြောက်ခဲအချင်းနဲ့ပြပါတော့။ဒီလောက်ကြောက်ခဲလို့မဒီလောက်လဲတော့ပြုတ်ရမလား။ရအောင်။ပြစ်ဖို့ပြောတယ်ကြောက်ခဲအောင်လို့။အဲ့တော့လေကြောက်ခဲလင်းလို့နဲ့ငါဘောလေးကိုတင်းတင်းလေးနဲ့ပြပြီးအဲ့လောက်ကြောက်စကတိတိ။ဘောလေးကတော့ပြေဘောလေးပါချင်း။ တိန်လို့ချိမအောင်ဘူးဒါဆိုအဲ့ဒီကြောက်ခဲကတင်းလို့ရလားရအောင်ဘယ်လိုဖြစ်ရမလဲအနေတော်ဖြစ်ပြောလိုက်တဲ့ရလို့အနေတော်ဖြစ်ရမလားအနေတော်ဖြစ်ရမလားအနေတော်ဖြစ်ရမလားဟုတ်ပြီနော်ရှင်းနေလို့ရလားရအောင်အရင်သိနေရောရအောင်အနေတော်ဖြစ်ရမလားဟုတ်ပြီနော်ဂေါ်လီယာကိုပေါက်ပဲကြောက်ခဲအီးလျာချိန်မှာတင်ပေါက်ပဲကြောက်ခဲဟာဘယ်လိုဖြစ်ရမလဲအနေတော်အနေတော်ဖြစ်ဖို့အတွက် ဒီချောင်းထဲမှာအဲ့ဒီကြောက်ခဲဟာနှစ်ပေါင်းများစွာမဟုတ်ခံတယ်။တိုက်စားခံရတဲ့နောက်စကလုံးထုံးနဲ့တော့ရင်ပုံတွင်းခံရတယ်။မဟုတ်ခံလဲ။ဘာအတွက်ပြင်ဆင်ရလဲ။အေးနေရာချိန်ပဲပြင်ဆင်ရတယ်။ဟုတ်ပြီနော်။အဲ့တော့အသက်တာထဲမှာဘုရားကတင်တဲ့ကျွန်တော်ကိုပုံတွင်းတယ်။တင်တဲ့ကျွန်တော်ကအလုံးပါတဲ့ကြောက်ခဲပဲ။တယောက်မှပုံစံမကြောက်။တောင်းမကြိုးပြုံးမကြိုးရ။ဘုရားကတောင်းမကြိုးကြုံ
ောင်းမချိုးတဲ့ကျွန်တော်တို့ကိုဖះကလေနှုတ်ပတ်တော်ဆိုရဲရှင်နဲ့သူကပုတ်တယ်ပုတ်တယ်တည့်ရတဲ့တော့မရဖြည်းဖြည်းချင်းပုတ်တာရင်ပုတ်တာရင်ပုတ်တိုင်းနဲ့အဲ့ဒီအသက်တာဘာဖြစ်လာချောလာရုပ်ကချောလာဘာဖြစ်လာလဲချောလာဘလို့ပုံစံဖြစ်လာအနေရောပုံစံဖြစ်လာဟာလေလုယာအယူရောပုံစံဖြစ်လာတယ်သုံးလို့ရတဲ့အနေထားဖြစ်လာဘယ်လိုနေထားလဲသုံးလို့ရတယ်ဖះသုံးလို့ရတဲ့အနေထားရောက်လာရင်ဖះမသုံးဖို့မပုံနဲ့ချက်တော့ဒီပုံမှာနောက်ဖះဘာလို့မသုံးလာလဲဒီချောင်းထဲမှာဘာလို့ဖြစ်ထားတာဒါဆိုဒီချောင်းခက်ကနန်းတော်ကယူလာလားမြောင်းထဲကတောက်လားမြောင်းထဲချောင်းထဲကရောက်ထိုးထားတာဟုတ်မယ်ငါ့ကိုပစ်ထားတာဘသူမှလည်းငါ့ကိုမသုံးဘူးဘသူမှလည်းငါ့ကိုအသုံးမပြုဘူးပြာချောင်းမှာလည်းဘယ်သူမှမတုံငါ့ကိုချောင်းထဲမှာပြစ်ထားတယ်လို့တသက်လုံးဘယ်တော့မှမခံနိုင်နဲ့။ဒီချောင်းထဲမှာရှိနေဘုရားဘာလုပ်နေရလဲ။ဘုံသွေးနေတာ။အားတဲ့နေရာလေတိုက်စားနေတာ။အချိုးမပြေတာတွေကိုပြေသွားအောင်တိုက်စားပေးနေတာ။တောင်းမချိုးတာတွေတောင်းချိုးသွားအောင်ဘာလုပ်ပေးနေလဲ။ဒါဆိုရင်မြဲမြဲချောခြင်းရင်ညာညာအတိုက်ခံ။မြဲမြဲချောခြင်းရင်ဒီကြောက်ခဲရပြန်ကောင်းပါလေ။တော်ပြီ၊ငါရှိတိုက်တာမခေါ်ဒီကုန်းမှာတက်နေနော်။သူ့ရေမထီတော့သူချောလာမှာ။ဒါဆိုရင်ချောင်းထဲမှာအတိုက်စားခံတဲ့ကြောက်ခဲက ready ဖြစ်သွားအချိန်မှာဒီဘွားကြောက်ခဲက ready ဖြစ်ပြီလား။တောက်ထုံးပြီလား။အဲ့တော့အပေါ်ကကြောက်ခဲကအောက်ကကြောက်ခဲကိုသွားပြီးတော့အပြစ်မတင်နဲ့။နေပါမလို့ဒီလိုဖြစ်တာလေ။သူအဲ့ဒီချောင်းထဲမှာသူပေးဆက်ခဲ့တဲ့ချီချီ။မနာလို့ဘွားမဖြစ်နဲ့။ဘေးကသူ့ကြောက်ပူသုံးနေငါကြောက်မသုံးဘောဘူးသူချောင်းထဲမှာမြုပ်နေခဲ့တဲ့ချိန်ကများမှမတွေ့တော့ဘူး။ဒီအတိုက်စားမခံပေမဲ့သူအတိုက်စားခံခဲ့တယ်။ဟုတ်ပြီနော်။နှုတ်ဘက်တော်ရှင်နဲ့တိုက်စားခဲ့တယ်။ဘဝမှာဘုရားဖုံသွင်းခြင်းကိုတိုက်စားခဲ့တယ်။ပြည့်တနာခက်ခဲနဲ့ဘုရားတိုက်စားခဲ့တယ်။စာမင်းပွဲနဲ့ဘုရားတိုက်စားခဲ့တယ်။မျက်ရည်နဲ့ဘုရားတိုက်စားခဲ့တယ်။ကြာရှုံးခြင်းနဲ့ဘုရားတိုက်စားခဲ့တယ်။တိုက်စားတိုက်စားတိုက်စားနဲ့အိမ်တော်မှကျွေးတဲ့ကြောက်ခဲကဘာဖြစ်လာလဲ။ချောလာပြီ။အနေတော်အရွယ်စားရောက်လာရင်သူသုံးပြီလေ။ဘုရားဘုရားသုံးပြီ။ဒါပဲ။เออสิทธิ์เสียงงาปั่วတော့ช้องเนมาติดขันยาดาเลยลูกบะด้อมมาพยาบาลตัดเตยมาทาเลยพยาบาลงาโกป่มท้วยนี่เลยลูกแม่ทาบาลูกเนี่ยแหละป่มท้วยเลยบาอั่วเลยอีเนี่ยชายด้วยสะเจ็ดก็เนี่ยสะบวยโกอยู่ส่องก็แม่แล้วมาเตยหาอะต้องขันยาพูด้วยพยาบาลเปลี่ยนเลยอ่ะผิดเตยโอเคจองครับเตยบะด้อมมาจองเลยมาชื่อအဲ့တော့ဒီနေ့ဘုရားကရှင်မွေသားကိုမိန့်တော်မူတယ်
ဒီမှာကျမ်းစာထဲမှာအပေါ်ကတစ်ချက်လို့ပြဖက်မင်းသွားတဲ့ထိုခါတဲ့သုံးပါထိုခါတင်သည်အပေတို့တွေ့လားအငယ်သုံးပါရေရှဲသည်ရေပွဲတို့ကောင်းကောလို့ထိုခါတင်သည်အပေတို့ပြီးရပြီကိုငါပြပြီအထူးဖောက်ငါသည်နာမဖြင့်ထုတ်ပြတော်သူကိုငါကိုမိမ့်မိတ်ပေးရမည်မိတ်တော်မူသည်တည်းဘာပြောလဲငါသည်နာမဖြင့်အလုံးမှာလဲအလုံးမှာလဲထုတ်ပြမှာဘေးနားလို့ပြောလိုက်ထုတ်ပြမှာထုတ်ပြမှာထုတ်ပြမှာနော်ထုတ်ပြမှာထုတ်ပြမှာအဲ့တော့အခုဒီမှာကျွန်တော်ရှင်းမှာရှင်းကျွန်တော်ဒီအိတ်ထဲမှာပါရှိပါရှိမသိလားမျက်နှာပြောင်းလို့မျက်နှာပြောင်းလို့ဟုတ်ရောပါရှိမတွေ့ရလားတခုလို့ရှင်းပြတခုလို့ရှင်းပြရှင်းပြဒါကိုပါရှိမဲ့တိလားတွေ့ရလားမတွေ့ရတိုင်းမမြင်ရတိုင်းမရှိတော့တာလားရှိလားရှိတယ်တွေ့ရလားတွေ့ရဘာကြောင့်လဲဆိုရင်ကျွန်တော်ဟာအင်ဂျီနဲ့ဘာလို့ခါလဲဖတ်ထားကာထားတာဖုံးထားတာအိတ်ကတည်းကထည့်ထားတာဟုတ်ပြီနော်ဒါဆိုမမြင်ရတိုင်းမရှိတော့တာလားဟုတ်ဘူးနော်သိချင်ပါတာနော်မမြင်ရတိုင်းမရှိတာမဟုတ်ဘူးရှိတယ်ဖတ်ထားတဲ့အတွက်မြင်ရတာအဲ့တော့ကျွန်တော်ကကျွန်တော်အိတ်ထဲမှာရှိတဲ့အရာကိုအခုဒါရှူသေးလေးပါထုတ်ပြလိုက်ပြီဒါပါလေရှူသေးတယ်ပြန်ပြန်ပြန်ကျွန်တော်ပြောပြီနီးစရာကိုကောက်ထဲရတာဟုတ်ပြီနော်အဝိဟာဖျားအိတ်ထဲမှာရှိနေလားရှိတယ်ဖျားပွက်ထားတဲ့မှာရှိနေလားရှိတယ်သူများတွေ့ရလားရှိတယ်သူညီကောင်မမရဲ့သူစီးရင်တွေ့လားမတွေ့ဘူးပွဲလာတဲ့ခါမှာအကိုကြီးနေအေးလျာပါတော့အရှိမတက်ပြောက်သွားတယ်ဘယ်မလဲရေရှဲဒါကိုမလားမရှိကိုမူတဲ့တယောက်တော့ကျန်တယ်ဘာလို့လဲတော်ရမလားတို့ထိုင်နေတယ်လူအမြင်မှာတော့ဂျောင်ထိုးထားတာဘုရားစကားနဲ့တော့ဖတ်ထားတာဘုရားဟာလေလုယာဘုရားဖတ်ထားတာအချိန်ရောက်တဲ့အခါမှာဘုရားဘာလို့လဲလဲထုတ်ပြလိုက်ဟာလေလုယာအဲ့တော့သင်စိတ်ထဲမှာငါ့ကိုဂျောင်ထိုးခံရလို့တသက်လုံးမှန်တယ်ဘုရားလည်းပတ်သက်လာတယ်ငါ့ကိုဘုရားဖတ်ထားတယ်လို့ဖတ်ထားအချိန်တိုင်းဘုရားမပြီးလဲထုတ်ပြအချိန်တိုင်းထုတ်ပြမယ်အချိန်မတန်သေးလို့ဘာလို့ထားလဲဖတ်ထားတာအချိန်တန်လို့ချောင်းနေတာဘာလို့နေရလဲစိတ်ထားတာပုံပွင့်နေတာ ready ဖြစ်လာတဲ့ခါမှာသင်ကဘာလို့လဲဘုရားကထုတ်ပြလိုက်ပြီအချိန်မတန်ကြီးထုတ်ပြခြင်းဒီအန္တရာယ်ရှိတယ်ထုတ်ပြလိုက်တာနဲ့တပြိုင်တည်းတည်းလဲအန္တရာယ်ရှိတယ်ဟုတ်ပြီနော်အဲ့တော့နည်းနည်းကျမ်းစာကြော်ပြီးပြန်ဖတ်မယ်အဲ့တော့အဲ့ဒီအိလျာကျမ်းကဂေါလိယကိုဒါဝိဒ်က90နိုင်တဲ့ခါမှာဘလို့ဖြစ်လဲခင်ကျွန်တော်ကြည့်အောင်အဲ့တော့အခုဂေါလိယကိုလည်းတတ်လိုက်ပြီ။ဒါဝိဒ်ကိုဖျားထုတ်ပြလိုက်ပြီလား။ထုတ်ပြလိုက်ပြီ။အဲ့လိုထုတ်ပြပြီးတော့ပြန်လဲလာဖို့တဲ့အမျိုးသမီးဘက်ကဒီလိုချီးမွမ်းနေ။ရှောလူထောင်းထောင်းဒါဝိဒ်အတောင်းတောင်းဒါဝိဒ်ကိုချီးမွမ်းတဲ့ခါမှာတဲ့ရှောလူချင်တယ်လား။မချင်တတ်ဘူး။အလွန်ဒေါသထွက်ပြီးအဲ့ဒီနေ့ကစပြီးတော့ဒါဝိဒ်ကိုမလုပ်နိုင်ဘူး။ချောင်းမြောင်းနေ။ဒါဆိုရင်ရှောလူထောင်းထောင်းဒါဝိဒ်အတောင်းတောင်းလို့ပရိသတ်ကဟောတာဒါဝိဒ်ကိုချီးမွမ်းတာလားဝိုင်းဆဲတာလားချီးမွမ်းတာနော်ဝိုင်းဆဲတာမဟုတ်ဘူးကောင်းလားကောင်းတော့ဘောချီးမွမ်းတာလေဒါပေမဲ့အဲ့ဒီချီးမွမ်းတာကိုရှောလူကခံနိုင်လားခံနိုင်ဘူးချီးတော်ဒီကောင်မမတို့တချို့ချီးမွမ်းတာကိုလောကကမခံနိုင်ဘူးသင်ကိုချီးမွမ်းတဲ့အတန်ကိုသင်ခံနိုင်အောင်တော့မတခြားမခံနိုင်တဲ့လူရှိတယ်အဲ့ဒါကြောင့်ဘုရားကဖွင့်ထားပြရတယ်။ဘာကြောင့်လဲအခုချီးမွမ်းလာတဲ့တပြိုင်တည်းဒါဝိဒ်ကိုတတ်ဖို့မကျေတော့လား။ဒါဝိဒ်မှာအန်ဒီရမရှိဘူးလား။ရှိပါဘူး။ဒါဝိဒ်ကတော့အဲ့ဒီအန်ဒီကိုကြော်သွားနိုင်တဲ့နေရာစားသူရောက်သွားပြီ။သူကောင်းကောင်းရှောင်းနေတဲ့ရှောင်းလက်ကလေး။ဟုတ်ပြီနော်။သင်နဲ့ကျွန်တော်ဟာ ready မဖြစ်သေးရင်အစင်သင်မဖြစ်သေးရင်ဘုရားကထုတ်ပြမှာပေါ့။ဒါဆိုထုတ်မပြတာထုတ်မပြခြင်းလို့လားကျွန်တော်တို့အန်ဒီရှိလို့လား။ကျွန်တော်တို့မခံနိုင်တဲ့ဆိုတော့ဆိုရင်ပြန်ပေးထုတ်ပြလိုက်ခြင်းနဲ့သူသင်ပေါ်မှာတက်ရောက်လာတဲ့အန်ဒီရဲ့ကိုကျွန်တော်တို့ချက်သန်းနိုင်တဲ့အရွယ်စားအနေထားရောက်လာရင်သင်ကိုပြထုတ်ပြမှာဖြစ်တယ်မထုတ်ပြမှာဘတော့မှမဟုတ်ဘူးဒါပေမဲ့အခုဖွက်ထားတဲ့ချိန်မှာမြေဝတ်စွာဒီလက်ကိုလွှဲရေးခြင်းဘယ်တော့အဲ့ဒီရာအားလုံးဟာဒါဝိဒ်ကိုဒီတိုးချောင်းတဲ့အချိန်မှာလည်းကဖေရကပြည့်စုံနေတာဖြစ်အခုဘာချက်ရောက်လာပြီလဲအီးလျာချိုင်ကိုရောက်လာတဲ့ခါမှာဒီချိုင်ကိုသူများတွေမဖြတ်ရဲဘူးဖြတ်ပါလေ။ဒါဝိဖြတ်ပါလေ။ဂေါလျာကိုနိုင်လား။နိုင်တယ်။နှစ်ပေါင်းများစွာပုံသွင်းထားတဲ့ဒီကြောက်တဲ့ခဲနဲ့ဂေါလျာကိုသူအန
night thing in it. Do you at that out? Piaga, Sajan Kali, Sapwe Mushurai, Dami Bao Chel, Pia Chel, Amir, Chelsea, Sigari, Isaha, not Kira Chel, Mushela, Nemia Chela, Chela, Nemia Chede, and you bought a shed with your body lap. What would kind of get it up? When you need to get it, Kira Chel, Nemia, Chanagir, Obi, not so Jack. Okay, no? Yoshi Masa, can you see it all? Eric, you know, see it, come on, eat it out, you are, Chitella. Jerry, come your tea, Chitella, you eat. And you go eat it out, you are, Luma, she won't get a good enemy to tell it. You jump. That's why the bombyard or key to a lot of the kind of new yellow. Yup. Your name will be Pia Bibi. Pia Bibi. Jerome will kill Bibi. Pio Bibi. Jerome will go down that. You'll jump up in the jet of anything. Jerome will let you jar it, not today. Any view will be your jar being number. They recall to the kind of need it will win a Bibi man. To know any Jerome of it, but yet all. Open up. ยีรีคอมมิวลามาเบนกรุเมียนบอลตรุบาลุเลสเวสเซบิโรเตบาลุเลสเซตเตยเบจิเตยเนลุงมีเฮโรมุเตเนเฮโรมานิซิโอลูคอเรจิรุเซนติเตยโกฮิยีเวทาโอกินอ That's why colors when you know through Yabila. Yabila? Yabino? Jordan, you go Joby and kind of Yabi Bao, they be going there. Jerry Comio, they be going. A good Jerry Comio and a shima, she didn't know they would set the book Isama, Piaga, ah, for China, the mainland, Yabi. Calling out a movie, the Twitter, be a gentleman with Tapire, Dabi, and Dine, through Sapiro Sita. Sit ได้คำมาดีเนี่ยคิดลูกเอลี่นี่มีทุนมีได้ลูกเนี่ยเนี่ยมาเสียสักได้ลูกเนี่ยอีดีลาบีมาเส้นไหนลูกเนี่ยเนี่ยเนี่ยเจนอนชิมาเนี่ยตัวทำไมเอชิมาไม่ชอบวะบอกไปเนาะไม่ชอบวะบีเนี่ยเวทวายเอามาเนี่ยมาเสียสักได้ลูกเนี่ยเนาะเนี่ยเนี่ยเราโอเชียนเนี่ยส่วนลูกอะไรเต็มวะมาลูกอะไรเอชิมาเนี่ยพี่มาเจ็บพี่ฮาร์ซงชอบวะบีเอชิมาเราบอกนักจ้าวบีอัตจีบวะบราวด์ตัวจีบ ลูกอะไรเปล่าหนีได้หลังเยอะไปมากเช่นเช่นกูว่าไม่เช่นเชียวบ้าไม่เช่นเชียวมาพยานเนี่ยสะท้อนเจเนียร์ด้วยว่าเช่นเชียวใช่ไหมมาตัวเจเนียร์ตัวท้าเช่นเชียวมาเอาข้ามมาเอาพยานนกเป็ดเอาตะเกียงสังเกตีที่สุดเช่นเชียวอาลีเวียจะลองมาเลี้ยงมาดูอะไรเราเดี๋ยวเราสังเกตเช่นเชียวกูนายเล่นอะไรสักนายเล่นอะไรมันนั่นนายเล่นอะไรทำไมเช่นเชียวจะเป็นแบบนี้เอ็งหนีได้หลังเยอะไป เชื่อไปเลยเดี๋ยวเอ็งหนีได้หลังเยอะไปแล้วเชื่อไปเลยเชื่อทางเดินถูกไหมครับคนไหนรู้แล้วว่าเชื่อไปแล้วหนีได้หลังเยอะเลยอันนู้นเชื่อแล้วเราก็ยอมเดินหนีได้หลังเยอะเลยการที่เชื่อไปเราไม่ยอมเดินหนีได้หลังเยอะเลยการที่เชื่อไปเราไม่ยอมเดินหนีได้หลังเยอะเลยการที่เชื่อไปเราไม่ยอมเดินหนีได้หลังเยอะเลยการที่เชื่อไปเราไม่ยอมเดินหนีได้หลังเยอะเลยการที่เชื่อไปเราไม่ยอมเดินหนีได้หลังเยอะเลยการที่เชื่อไปเราไม่ยอมเดินหนีได้หลังเยอะเลยการที่เชื่อไปเ
ချိန်တွေမှာဒီလိုဖြစ်နေပြီနဲ့အဲ့ဒီအရာမှမကြည့်တော့ဘုရားနဲ့ပတ်သက်လာရင်လောဘကြီးလာတယ်။ဘုရားနဲ့ပတ်သက်လာရင်စာငက်လာတယ်။ဘုရားအရင်ကဆိုရင်ကမောင်းချမ်းကိုဘိုးဓမ္မသစ်မှာသွားရှာတယ်။ဗျာဒိတ်ချမ်းကိုဓမ္မဟောင်းမှာရှာတယ်။အဲ့ဒီအစင်ကနေအခုဆိုရင်တော်တော်ကျွမ်းလာပြီချမ်းသာလာတာ။ဒီအဲ့ဒီမှာကြည်နဲ့ရင်ရတယ်။အဲ့လိုပဲကြည်နဲ့တော့။ဒါပေမဲ့မကြည်နဲ့တည်။ဟုတ်ပြီနော်။အသက်ရှင်သောနှုတ်ဘက်တော်ကိုဖတ်ပြီးတော့သိတာတဲ့အသက်တာထဲမှာစီးထွက်လာမယ်လို့သင်္ဆန္ဒပြုလိုက်ရင်သင်တို့ရဲ့ချေရှိဒီနေ့တော့ကြာရပြီမှာဖြစ်တယ်။အာမင်။သင်မကျေနပ်မကျေနပ်။ဒီနေ့မှာဘုရားနဲ့ပတ်သက်ပြီးစာငက်လာတဲ့ဆန္ဒတွေရှိလာနေပြီ။အချိန်ဆိုတာရှိလာနေပြီ။ရှိလာနေပြီ။တော့ဘောပါဒါတော့ပဲဟောတော့ပဲပြောကျေနပ်ဘောပါ။ဘောဘူး
nga bhiya nubat do hu pyo me sana sanga la li ya da la satwa la satwa sat tain lo me sat kwa lo me kon chin na bu jeri kho lo me ma chin na bu hebro mo sat kwa me hebro yau bi hebro mo ma chin na de bu cot sat kwa me soe du ri twa bhiya ha ni na lo ya bi amen era wo a yu mo chai lo စင်းလက်ချက်စားရရမှာစားနေရတော့တဲ့ငါမချင်းဘူးငါ့ကိုစပွဲခင်းကျွတ်မဲ့ဘုရားရှိခိုးငါသွားမယ်လို့သင်ဆန္ဒရှိရင်သင်ဟာဒီချိုင်းကိုသင်ဟာရေးဖြတ်တော့တယ်ချက်တို့ခက်ခဲလာချက်တို့စိတ်ခေါ်ဘူးလားချက်တို့ပြတ်လာလားငါဖြတ်သွားမယ်ဆိုတော့လုံးသားရှိတယ်ဟာလေးပြအာမင်အဲ့ဒီမလုံးသားရှိနေတော့သူတွေပဲဘုရားဟာလိုအပ်လာရင်နေနေလောက်ရပ်ပြီပါချစ်ချစ်တယ်ဒါမင်းရှက်နာပေါ်တဲ့သူတွေကတော့ရက်န
So the chopa of Jamapano, Shamula, eat the Labrama, although be engineer, Sean who went in bidding. Chano Sola engineer who happily, Nadi Sean who eat the Lashin, the Enga, Pedroja, the Pedia, Carapano, Sipna, Nidwan, the Mini, the Amir, Shamula, the Bubu Sin in Chino, Nadi Sinarish, Miniba, Marishi, Hallelujah. Shamula Sina Jan, eh? ตัวเราถ้าเราบอกตู้พยายามใครเนี่ยเราไปตู้ป้อนเราเนี่ยเสร็จดีละมาเปลี่ยนมูชอบเนี่ยเสร็จดีละมาเปลี่ยนมูชอบเนี่ยเสร็จดีละเสร็จจ้าจ้าเลยแค่นั้นก็เราเสร็จดีละมีน้องมีพี่สาวจะรู้ความจริงจ้าละเออเราพยายามกับเบลเลยชอบเนี่ยเสร็จดีได้เสร็จดีรู้ละนับเป็นสิ่งที่เราไม่สุดละนับชีวิตนับพัฒนาเลยพัฒนาเลยนับทุกอย่าง นับพัฒนาเรื่องชีวิตเรามาหน้าเรื่องชีวิตนะทุกอย่างเอโนบัวมาเสียงมันเปลี่ยนเลยเหรอเสียงมันเปลี่ยนเลยแล้วเนี่ยชาวเมืองตัวนี้แต่ตาลูกมันลูกตัวบูสุดเลยดูเลยชีเลยแต่เนี่ยเสียงมันเปลี่ยนแต่เนี่ยเสียงมันเปลี่ยนแบบเดียร์มาดูอะไรนี่เนี่ยลาวอย่าพิมพ์เลยเอ็งอายุลูกชายมันจะต้องอยู่กับมันอันนี้เรื่องเสียงมันเปลี่ยนเสียงมันเปลี่ยนชีวิต สิ่งนี้เด็ดจริงโลกอาญาเรามาโลกอาญาเรามีดาวจริงเรามาเดินเรามาหูเรามาพยายามใช่ไหมกูพูดเรื่องเดียวเลยเราไม่พูดนะกูลบไปเลยตัวจริงเลยเราไม่พูดนะสิ่งแบบนี้อยากใช่ไหมสิ่งชั่วจริงเลยใช่ไหมเราไม่มองกูอ่ะกูสิ่งแบบนี้ไม่มาสักบาทเลยอ่ะกูลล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 
ai nen nen chin ba bia ai chin chin ba nga ta wi do wi ti ong le so na long ma yi shi de tui bwe bia ha ni ne la ya bi ma chin chi taw ji ko ni ni ye ma chai tong yao chaw yo ba ti ko bia ga sai la che sa ye ni sa bwe khin do ni ya ma jwe bwe che ba o phat tan le chai wan lo phat tan any chai wan lo phat tan na ka ni ni ye ni ma chai tong yao le da ma che ka ki ra chai lo ko le any ki ra chai ko ni ni e sa ka phat tan ya กระดี่รอเนี่ยอีชินตันจัดตั้งมาเนี่ยอีเสียกับกีราเจ้ามาไหนจิตแค่เนี่ยดังแม้ไอ้ไหนจิตหมู่ตุเนี่ยไม่ต้องเดียวตู้บอกว่าพระอาทาเรซวยอาจารย์สุติเนี่ยก็มาไอ้อาจารย์ด้วยชัดป่ะทีโลเวเต็มเนี่ยจิตของพระอาจารย์จะเจอแล้วโอเคพระอาจารย์สิก็ว่าบุญพอแล้วพระอาทาพอแล้วโอเคเออกีราเจ้าเนี่ยเต็มแค่เนี่ยไอ้นี่ไม่รู้ไอ้เนี่ยเป็ดน่ะแค่ชื่อนี่เนาะเนี่ยเป็ดน่ะทีโลเวอีเนี่ยอาจารย์ผมจับหมดได้ชื่อซวยแล้
ောင်းတဲ့လုံးကိုပြင်ဆင်လို့တင့်ကိုလည်းဖရားကပြင်ဆင်ခဲ့တယ်လူတိုင်းမဖြစ်ရတဲ့အေးရချက်ကိုတင်ချက်ဖို့စင်ပေါ်လာတဲ့အခါမှာတင့်ကိုစင်ချက်ကနေစပွဲကြီးဖရားကပို့ဆောင်ခဲ့တယ်အဲ့ဒီချက်တဲ့လမ်းလျှောက်မှာအများနဲ့ဆင်မပြေဘူးကြာဆုံးခြင်းတွေရှိတယ်စက်ပြက်ဆိုင်ရှိတယ်ဒါပေမဲ့ခြေခေါ်တော့ပဲမချိတတ်ဘူးဆိုတော့လူတွေအတွက်ဖရားဟာအာရုံချိုက်မှာနေတဲ့လောက်ရက်ပြီးမှဖြစ်တယ်ကျတော့ဒီကောင်ဒီနေ့ဒီဟာခြံဝန်းနေချက်ချင်းဒီဖြစ်စဉ်ချက်ချင်းစီဖြစ်စဉ်ကျွန်တော်ဖြတ်သားမှာဖြစ်တယ်။ဒါနဲ့နားလေထားတဲ့နေရာကခြံဝန်းနေတာကျွန်တော်ရှာဆုံးသွားဖို့အတွက်လားအောင်ဖို့အတွက်လား။ဒီနေ့ကျွန်တော်ပုံမှန်ပြန်ကနှုတ်ရနှုတ်ပတ်တော့ပြောပြီးတောင်းဖို့သာအစိုးရတော့ဖရားလာတယ်။ခြံဝန်းကိုလည်းအစိုးရတော့ဖရားဖြစ်တယ်။လွင်ပြင်ကိုလည်းအစိုးရတော့ဖရားဖြစ်တယ်။ဒီနေ့ကျွန်တော်လည်းကိုယ်ပွင့်တဲ့ဖရားကခြံဝန်းနဲ့မှလည်းအောင်ရခြင်းကိုပေးတယ်ဖရားရှင်။Yes. Which is why today, Washington, we are going to have a big watching. We are going to have a lot of shit now, but we are going to have a big watching.